အဲ့တော့ကျွန်တော်တို့ဒီမှာဈေးသက်သာသောရောင်းအားကောင်းသောဂီတာနံလက်ကိုကျွန်တော်ကွန်ပဲလုပ်မယ်เนาะ900ပေးမယ်အဲ့တော့ဟုတ်ပြီဒီကောင်လေးဆိုရင်ကျွန်တော်လှတာပါတာလေးဒီကောင်ဆိုရင်ကျွန်တော်ဈေးကွက်ထဲမှာ3000ချောင်းတောင်းဝန်းကျင်နဲ့ဝယ်လို့ရတော့အင်ဂျီဂီတာဟုတ်ပြီနောက်တစ်ခုကကျွန်တော်ဒီမှာ3000ချောင်းတောင်းဝန်းကျင်နဲ့ဝယ်လို့ရတော့မန်တစ်ဂီတာလှတာမှုတွေမတူဘူးဒီဇိုင်းလေ
ဂီတာတွေကတော့ကောင်းတယ်နောက်ကျောပတ်ဆိုရင်လည်းဒီမှာသိရသူ့ရဲ့အလှပလေးတွေတခုနဲ့တခုမတူโอเคเนาะအဲ့တော့ကျွန်တော်ဒီပါဒီဂီတာနှစ်လက်ကိုကျွန်တော်နှိုင်းရှင်လာလေးလုပ်မလို့ပေါ့เนาะအဲ့တော့ဟုတ်ပြီတချို့ကြလည်းဂီတာအတန်ထွက်လေးတွေနားထောင်ခြင်းတော့ကျွန်တော်နားထောင်ကြည့်ဦးเนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအင်ဂျီဂီတာလေးနဲ့စမယ်36000နဲ့ဂီတာရဲ့အတန်ထွက်ကြားတဲ့အတန်က 36,000 တန် NG ဂီတာရဲ့အတန်ထွက်ဒီတစ်ခါ 35,000 တန် Mantic ဂီတာရဲ့အတန်ထွက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာတခုချင်းမတူညီမှုတွေဒီတစ်ခါလက်ခတ်ပြနေတည်ပြီဗျာနော်လက်ခတ်ပြနေအဲ့တော့ကျွန်တော်ပိတ်စရာတယောက်ကမေးတယ်ဘာဖြစ်လို့စရင်ဂျီနဲ့ဂျီပဲစတာလဲဆိုတော့ဂျီကြီးကကိုင်းရတာလွယ်လို့နော်လွယ်တယ်ဂျီလေးနဲ့ဟုတ်ပြီကဲ36000နန်ဂီတာthousand nan guitar ဒါလေးက 35,000 nan guitarโอเคဟုတ်ပြီအဲ့တော့တကယ်ချင်းတို့ဝေဖန်ပြီးအမှတ်ပေးပေါ့ဘေဂီတာရဲ့အတန်ထွက်ကိုကြိုက်လဲပေါ့နော်36,000နန်ကြိုက်လား35,000နန်ကြိုက်လားအဲ့တော့ဘယ်ကောင်မဲကြိုက်ကြိုက်နော်36,000နန်ကြိုက်ရင်လေကိုဇမ်မုန်းဒီဂီတာ36,000နန်လိုချင်တယ်ဆိုရင်တလန့်ပြောလိုက်နော်လိုက်ပို့ပေးမယ်အဲကားကိကားတင်ပေးမယ်ပေါ့နော်နောက်35,000နန်ကြိုက်တာလားအဲ့ဆိုရင်တင်ပေးမယ်ဟုတ်ပြီဒီတကားပလဂင်တီးပြမယ်နော်လက်ခတ်ပြားလေးနဲ့ပလဂင်ပေါ့အခုဒီဂီတာလေးဆိုရင်ဒါကျွန်တော်ဒီမှာမနက်ပြန်ဆိုရင်ဒါကျွန်တော်စင်ကာပူဒါစင်ကာပူပို့မဲ့ဂီတာလေးဒီဂီတာလေးဆိုရင်โอเคเนาะ36,000နန်ဖြစ်တော်ညာလေးစင်ကာပူထိပို့ပါတယ်เนาะအိုးအရင်တော့ကတော့ဒါပြီးခဲ့တဲ့နှစ်တွေတော့ကျွန်တော်ဂေါ်ဖာဘူးလေးတွေပို့တာပေါ့နောက်ပိုင်းအင်ဂျီလေးတွေတချို့အားလေးပို့တယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာဒါတခြားနိုင်ငံတွေမှာဆိုရင်ကျွန်တော်ဒီဂီတာတွေကဈေးမြင့်တာလည်းပါတယ်နောက်တစ်ခုဒီကနေသွားတဲ့ခါကျရင်ဂီတာတချို့ကြလည်းမရွေးတတ်တော့လေကျွန်တော်ဒီမှာအကောင်းဆုံးဖြစ်မိတာပေါ့နော်ဒါကျွန်တော်ဒီမှာစင်ကာပူသွားမယ့်ဂီတာလေးဟုတ်ပြီနော်အဲ့တော့ဒီမှာပလဂင်တိမယ36,000 နန်ဂီတာရဲ့ plugin တန်း
Did you have to think on a long time guitar plugging there? ตะเด้ง 6 ดาวน์ดันกีตาร์อ่ะนะเก๊ะดิจะขาตะเด้ง 7 ดาวน์ดันกีตาร์อ่ะนะ โอเค เนาะหอบีเออตะเงินเจ้าคุณดีกาดีกีตาร์นี่สิเจ้าดิจะบัด ดาคุดิเนซินดาซันนี่บ่เนาะจ้ะဒီမှာအာကြာတာပလေးနေသွားမှာဖလိုက်နေတာစင်ကာပူရောက်မယ်เนาะပင်နီဆူလာမှာရွေးရမယ်ဂီတာလေးဒါဒီကောင်ကတသိန်း 9000 တန်းကျွန်တော်မန်ဒီဂီတာအဲ့တော့မန်ဒီဂီတာလေးကျွန်တော်ဒီမှာအာကျွန်တော်မြန်မာမျိုးစစ်ရမဟာပေါ့เนาะအဲ့ဒီကနေကျွန်တော်ဒီမှာအာကိုယ်စားလှယ်ယူပြီးဖြန့်နေတာဒီကောင် NG ကြတာကျွန်တော်ဒီမှာတိုင်နှလုံးကနေဖြန့်နေတာเนาะအဲ့ဒီဆိုင်ပင်းဆိုင်နေမှာလဲဝယ်လို့ရတယ်ဒါမှမဟုတ်ကျွန်တော်စီကျွန်တော်ယူထားသောဂီတာလေးတွေလိုချင်နေရရယ်เนาะအဲ့တော့ကျွန်တော်ဆက်သွယ်မယ်ဆိုရင်အာကိုဇာမုံ 09 7i 4 3 6 ခုပါဘောเนาะကျေးဇူးတင်ပါတယ်ဗျာတတ်တာ